အားလုံးပဲမင်္ဂလာပါရှင်ချို cooking channel မှာပြန်လည်ကြိုဆိုပါရရှင်ကျွန်မဒီနေ့ချက်ပြမယ့်ဟင်းလေးကတော့ကြက်ရိုးပဲကလာဟင်းလေးပဲဖြစ်ပါတယ်ရှင်အားလုံးပဲလိုက်ပါကြည့်ရှုပေးကြပါအောင်နော်ဟုတ်ကဲ့အရင်ဆုံးအိုးပူလာပြီဆိုရင်တော့စီထည့်ပါမယ်ရှင်စီထည့်ပြီးရင်တော့ကြိတ်ထားတဲ့ကြက်သွန်ပြူကြက်သွန်နီထည့်ပါတယ်ရှင်ပြီးရင်တော့နည်းနည်းလေးမှွေပြီးသွားရင်တော့ကျွန်မထုံးစံအတိုင်းပေါ့နော်စနွင်းထည့်ပါမယ်ရှင်ပြီးသွားရင်တော့နည်းနည်းလေးကြာကြာမှွေပေးပါမယ်ပြီးသွားရင်တော့ကျွန်မအစိမ့်မှုတ်ထည့်ပါရရှင်ပြီးရင်တော့ကြာကြာလေးစီတက်ပေးရပါမယ်ရှင်ပြီးသွားရင်တော့အရသာနေထားတဲ့ကြက်ရိုးတွေထည့်ပါတယ်ရှင်ကြက်ရိုးကိုလည်းကျွန်မစားလေးရဲ့ချိုးမှုတ်ကစနွင်းလေးရဲ့ထည့်ပြီးနေထားပါတယ်ရှင်ပြီးရင်တော့ကြာကြာလေးနည်းနည်းလုံးပေးပါမယ်ရှင်ပြီးသွားရင်တော့မဆလာထည့်ပါတယ်ရှင်မဆလာကိုတခါတည်းကျွန်မစီတက်တဲ့အထဲမှာတခါတည်းလုံးပြီးတော့ပေါ့နော်ထည့်လိုက်ပါတယ်ရှင်ပြီးသွားရင်တော့ကျွန်မကြိတ်ထားတဲ့ကလယ်ပဲတွေထည့်ပါတယ်ရှင်ပြီးရင်တော့ကြက်သားနဲ့ရောပြီးတော့လုံးပေးရပါမယ်ရှင်ပြီးရင်တော့စောစောကပဲထည့်ထားတဲ့ပကံလေးကိုပေါ့နော်ရေကျင်းပြီးတော့ရေလေးနည်းနည်းထည့်လိုက်ပါတယ်ရှင်နောက်မို့ဆိုလို့ရှိရင်မီးရှိန်နဲ့ပေါ့နော်ပဲတွေတူးသွားမှာဆိုတဲ့အတွက်ရေနည်းနည်းထည့်လိုက်တာပြီးရင်တော့နည်းနည်းကြာကြာလေးလုံးပေးပါပြီးသွားရင်တော့အရသာအတွက်ကျွန်မစားထည့်ပါတယ်ရှင်ငပြားရီထည့်မချက်ပါဘူးเนาะစားဘာလို့ထည့်ချက်လဲဆိုတော့ကျွန်မမကြီးရီထည့်ပါမယ်ရှင်မကြီးရီထည့်တဲ့အခါမှာမကြီးကျင်လေးတွေရှင်အောင်ပေါ့เนาะပြီးရင်တော့အချိုးမှုတ်ထည့်ပါတယ်ရှင်စားထည့်ချက်ခြင်းအပြင်ပို့ပြီးတော့ချင်တယ်ပေါ့เนาะမကြီးသီးကိုအဆူအချင်တက်ကိုစူးစေတယ်ရှင်ပြီးရင်တော့ကြာကြာလေးသူ့ကိုရေနည်းနည်းလေးနဲ့ကြာကြာလေးနည်းနည်းမှွေပေးရပါမယ်ရှင်ပြီးရင်တော့ရေထည့်ပါမယ်ကလပဲဟင်းရည်ဖြစ်တဲ့အတွက်ရေလေးနည်းနည်းလေးများများထည့်ပါမယ်ရှင်ပြီးရင်တော့အဖုံးအုပ်ပြီးတော့တည်ပေးရပါမယ်ရှင်ပြီးရင်တော့အဖုံးလေးတွေဖွင့်ပြီးတော့ခဏခဏပေါ့နော်ဒီကြက်သားတွေကိုနူးရန်အတွက်ဟိုဘက်ဒီဘက်လှန်လှန်ပေးရပါတယ်ရှင်နည်းနည်းလေးစူလာပြီဆိုရင်တော့ပြန်ဖွင့်ပြီးတော့ထပ်ပြီးတော့မှွေပေးရပါမယ်ရှင်ပြီးရင်တော့ကျွန်မမကြီးရီထည့်ပါတယ်ရှင်ပဲကလာရမကြီးရီလေးပါတော့နည်းနည်းအချင်းလေးလဲပါတော့ပိုစားကောင်းတာပေါ့နော်ပြင်းတော်သိမ်ရှိရင်တော့ပြင်းတော်သိမ်ထည့်လို့ရပါတယ်ရှင်ပို့ပြီးတော့မှုေးပါတယ်ကျမတော့အိမ်မှာပြင်းတော်သိမ်မရှိတဲ့အတွက်မထည့်ပါဘူးနော်ရှိရင်တော့ထည့်ပြီးတော့ချက်တာပိုကောင်းပါတယ်ပြီးရင်တော့အရသာကျမမြည်ကြည့်မယ်လိုတဲ့အတွက်စားထပ်ထည့်ပါတယ်ရှင်
ပြီးရင်တော့အရသာကျွန်မထပ်မြည်ကြည့်ပါတယ်ရှင်ပြီးရင်တော့ကြာလေးပွက်အောင်လို့တဲပေးရပါမယ်အခုဆိုရင်တော့ကြက်သားလေးလည်းနူးသွားပြီပေါ့ရှင်အရသာကောင်းမွန်နဲ့ကြက်ရိုးပဲကလာဟင်းတစ်ခွက်ရပါပြီရှင်ဟုတ်ကဲ့အခုလိုကျွန်မရဲ့ဗီဒီယိုလေးကိုအဆုံးထိပြီးအောင်ကြည့်ရှုပေးတဲ့တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်ကျွန်မရဲ့ဗီဒီယိုလေးကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်